လေးသွားမရကleap year အတွက်တရားပေါ့နော်သူကဘာလဲဆိုရင် nested if function ပေါ့ nested if ဆိုတဲ့ဟာကဘယ်လိုမျိုး if တွေရှုပ်ထွေးတဲ့ if တွေကိုလေ့လာကြတယ်ဘယ်လိုမျိုးလဲဆိုရင် if ထဲကို if တွေထပ်ထည့်ပြီးထည့်ပြီးသုံးထားတဲ့ဟာလိုမျိုးပြောတာပေါ့နော်အဲ nested if function လို့ခေါ်တယ်နောက်က mock ဆိုတဲ့ဟာကဘာရှာလဲဆိုရင်အကျွင်းရှာတာပေါ့နော် mod mock ဆိုတာ remainder ကိုရှာတာပဲ remind ရ remainder ကိုရှာတာဒီထဲမှာဆိုရင်သူက number number ဆိုတာကျွန်တော်တို့ဟောဆိုရင် T game ပေါ့နော် divisor စာ game ပေါ့အဲ့တော့ T game ကိုအရှိက T game နောက်ကစာ game အဲ့နှစ်ခုစားလိုက်ရင် mock ပါလဲအကျွင်းကြံလာပါပေါ့နော်အကျွင်းရလာ mock ဆိုတာဘာရှာလဲဆိုရင်အကျွင်းရှာနောက်က quotient ကဘာစားလဲဆိုရင်ရလက်ပေါ့နော်ကျွန်တော်တို့ရပါလိမ့်မယ်အဲသူရဲ့ဟို exam ထဲမှာပေါ်လာတာကတော့အဲဒီက mock အတွက်ဆိုရင် number divisor လို့ပေါ်ပြီးမှဒီ quotient အတွက်ဆိုရင် numerator နဲ့ divisor ဆိုပြီးမှပေါ်တယ်သူကဒါပေမဲ့ numerator လည်း T game ပဲသူက divisor အဲ့လိုမျိုးเนาะ quotient ကတော့စာ game okay အဲ့ဒီဟာရဲ့သဘောတရားခံ okay ဒီမှာကျွန်တော်တို့ number divisor number ကို10လို့ရှိတယ် divisor က3လို့ရှိတယ်ဗောနော်အဲ့မှာ quotient ကနေကျွန်တော်ဘာလုပ်လိုက်လဲဆိုဒီမှာ quotient ကိုရိုက်ထည့်လိုက်ပြီးအရှိက number ကိုဆက်လက်မဲ့နောက်က divisor ကိုဆက်လက်မဲ့လိုက်ရအောင်အဲ့တော့သူအကျွင်းကဘယ်လောက်ဖြေရဘယ်လောက်ရလဲဆို3ပေါ့စာလက်က3ပေါ့3 3 4 6အဲ့ဒါပြီးတော့ရင် mock နဲ့ရှာလိုက်တော့ဒီမှာ mock နဲ့လုပ်လိုက်တော့အရှိကစာ game D game အဲ့တော့အကျွင်းကဘယ်လောက်ကျန်ဆို1ပေါ့နော်3 3 4ဆိုရင်1ကျန်လာဒါပဲနော်အဲ့ဒါက mock နဲ့ quotient နဲ့ဟာအဲ့ဒါလည်းသုံးမယ်နောက်က if ဆိုတဲ့ဟာလေးကိုသုံးပြီးမှကျွန်တော်တို့ leap year ဆိုတဲ့ဟာလေးကိုတွက်မယ်ပေါ့နော်အဲ့ကျွန်တော်တို့ leap year ရဲ့ concept ကိုအရင်ဆုံးစဉ်းစားကြည့်မယ်ဒီမှာ2002နောက်ပိုင်း10 online ကိုပါတယ်ပါလား2002 2002နောက်ပိုင်းပဲလေ2000နောက်ပိုင်းသမားတွေဆိုဒီ calendar ဆိုတဲ့ဟာကိုသိတယ်ပေါ့နော် calendar ဆိုတဲ့ဟာအင်္ဂလိပ်စာတွေမှာပါတယ်ပေါ့မှတ်မိနေလားမှတ်မိတယ်စဉ်းစားချက်တော့ဟမ်စဉ်းစားချက်တော့အဲ့အဲ့ဒါဘယ်လိုစဉ်းစားဘယ်လိုတွက်တာလဲဘယ်အချိန်ဘယ်နှစ်ကိုကျွန်တော်တို့ရက်ထက်နှစ်လို့သတ်မှတ်နိုင်လဲဆိုတော့ Okay အဲ့ကျွန်တော်တို့ကျွန်တော်ပဲပြောမှာနော်ကျွန်တော်တို့ပုံမှန်အခုသိနေတာကဘာလဲဆိုရင်၄နှစ်တစ်ချိန်ကရက်ထက်နှစ်ပေါ့နော်လေးနှစ်တစ်ချိန်ကရက်ထက်နှစ်အဲ့ဒီကောင်ကကျွန်တော်ဗာလဲဆိုရင်အဲ့ဒါအကြံပေးမဲ့ပို့တာကျွန်တော်တို့တွေအတိကျမမှန်ဘူးကွာအတိကျရက်ထက်နှစ်တွက်မယ်ဆိုရင်ကျွန်တော်တို့တွေ3အခြေအနေ3ခုကိုစဉ်းစားရမယ်အဲ့လိုစာလိုပြောလိုက်မယ်ဆိုရင်တော့ရာစုနှစ်မဟုတ်ဘူးဆိုရင်4နဲ့စာလိုပြက်ရင်ရက်ထက်နှစ်ပဲသူကဒါပေမဲ့ရာစုနှစ်တွေဆိုရင်400နဲ့စာလိုပြက်မှရက်ထက်နှစ်ဖြစ်မယ်သူဒါရင်တော့အဲ့ဒါကိုကျွန်တော်ဒီမှာကျွန်တော်တို့တွေဒီအဲ့ဒါကို formula ရေးဖို့ရတယ်ကျွန်တော် chart 2ခု create လုပ်ထားတယ်နံပါတ်1ကျွန်တော်ကဘယ်လိုနံပါတ်1 chart 1ကဗာလဲဆိုရင်ဒီမှာ year one year ဒီဟာလေးကိုမြင်တဲ့အချိန်ကျရင်ကျွန်တော်တို့ဘာလဲ formula သုံးမယ်လို့သတ်မှတ်ထားလိုက်ဒီဟာလေးတွေ4000ကိုကွက်လိုက်ဆိုဘာလဲဆိုရင်အဖြေတွေပေါ့နော်အမှကျွန်တော်ဒီမှာ year ဆိုတဲ့ဟာကကျွန်တော်တို့တွေစစ်ချင်တဲ့နှစ်တစ်ခုအဲ့ဒီနှစ်ကိုကျွန်တော်တို့တွေကအော်အဲ့ဒီဟိုပါပြက်ကလေးကိုပဲအရင်ဆုံးပြောပြမယ်ဆိုကျွန်တော်တို့ကသူက၄နှစ်တစ်ချိန်၄နှစ်တစ်ချိန်တိုင်းမှာကျွန်တော်တို့ဘာလုပ်ရလဲဆိုရင်တစ်ပေါင်းထည့်လိုက်တယ်ဘယ်နော်အဲ့တစ်ပေါင်းထည့်လိုက်တယ်ဆိုရင်အဲ့ဒါကဘာလဲဆိုရင်သူက၄နှစ်ပြည့်တိုင်းမှာတစ်ရက်လိုလာတာကျွန်တော်တို့ကဗာလဲဆိုသူရဲ့ဟိုလေအပ်တာကကျွန်တော်တို့က365ရက်လို့ပဲတက်နစ်ကိုတက်မှတ်တာဒါပေမဲ့သူအဲ့ထက်နည်းနည်းလေးပိုတယ်အဲ့တော့ဗာလို့လဲဆို၄နှစ်ပြည့်တိုင်းတစ်ရက်လိုလဲဆိုမှတစ်ရက်ပေါင်းထည့်လိုက်အဲ့ပေါင်းထည့်လိုက်တဲ့အဲမှာနည်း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 ကပြန်ပြီးပိုသွားတယ်သူကအဲ့ပိုသွားတဲ့ဟာကိုသူကဗာပြန်လုပ်လိုက်ဆိုရင်နှစ်ပေါင်း100ပြည့်သွားတဲ့အချိန်ကျတော့ပိုခဲ့တဲ့တစ်ရက်ကိုပြန်နှုတ်လိုက်တာအဲ့တော့နှစ်ပေါင်း100ဟာရက်ထက်နဲ့မဟုတ်တော့ဘူးသူကဒါရင်နော်အဲ့မှာအဲ့လိုပြန်အဲ့လိုဗာပြန်လုပ်လိုက်100ပြည့်တိုင်းမှာတစ်ရက်နှုတ်သွားတယ်နှုတ်သွားလို့400ပြည့်သွားတဲ့အချိန်ကျတော့အဲ့နှုတ်တဲ့ဟာပြန်ပိုသွားပြန်ရောသူအဲ့တော့နှစ်ပေါင်း400ပြည့်တဲ့အချိန်ကျတော့တစ်ရက်ပြန်ပေါင်းထည့်တယ်အဲ့တော့ဒါစာလို့ပြောတဲ့ဟာပေါ့အဲ့တော့နှစ်ပေါင်း၄နှစ်တစ်ချိန်ကိုတစ်ရက်ပေါင်းထည့်တယ်အဲ့ပေါင်းထည့်လိုက်တဲ့နေရာမှာနည်းနည်းပိုသွားတဲ့အတွက်နှစ်ပေါင်း100ပြည့်တဲ့အတွက်100ပြည့်တိုင်းမှာတစ်ရက်ပြန်နှုတ်တယ်အဲ့နှုတ်လိုက်တဲ့နေရာကနည်းနည်းလေးပြန်ပြီးမှဘာလို့နေလဲဆိုရင်ပြန်ပြီးပိုပါသွားတဲ့အတွက်400ပြည့်တိုင်းမှာတစ်ရက်ပြန်ပေါင်းထည့်တယ်ဒါအဲ့လိုစဉ်းစားလိုက်တာအဲ့တော့ရှင်းရှင်းလေးပြောလိုက်မယ်ဆိုရင်ရာစုနှစ်မဟုတ်ဘူးဆိုရင်၄နဲ့စာလို့ပြက်ရင်ရက်ထက်နှစ်ပဲရာစုနှစ်ဆိုရင်400နဲ့စာလို့ပြက်မှာ example ဆိုရင်မှာ1900ဆိုရင်4နဲ့စာကြီးပြတ်တယ်ဒါပေမဲ့ तू อ่ะရက်ထက်နှစ်မဟုတ်ဘူးဘာလို့လဲဆို400နဲ့စာလို့မပြတ်လို့အဲ့ဒါမျိုးတက္ကသိုလ်2000ဆိုရင်
၄နဲ့လည်းစားလို့ပြတ်တယ်သူကရာစုနှစ်လည်းဖြစ်တယ်ဒါပေမဲ့သူက၄၀၀နဲ့လည်းစားလို့ပြတ်တယ်အဲ့တော့သူကရာစုနှစ်ဖြစ်တယ်အဲ့တော့ရာစုနှစ်ဆိုတာကမို့100 200 300 400 500 600 1900 2000 2100အဲ့ဒီနှစ်တည်ဆိုရင်၄နဲ့စားယုံနဲ့၄နဲ့စားလို့ပြတ်ယုံနဲ့မလုံလောက်တော့ဘူးဗာနဲ့ဆို400နဲ့စားလို့ပြတ်မှာအဲ့တော့ကျွန်တော်တို့ formula ခရင်းလုံးမယ်ဆိုရင်ဒီမှာဆိုရင်ကျွန်တော်တို့ပထမဆုံးတရားကိုအဲဒီကျွန်တော်တို့ကကျွန်တော် chess နှစ်ခုလောက်ထားတယ်ပထမ chess ကငယ်စဉ်ကြီးရနေစစားမယ်400 100 400အဲ့လိုစစ်မယ်ဒုတိယ chess က400 100ဘောင်းမြန်ပြန်စစ်မယ်ပေါ့နော်အဲ့မှာကျွန်တော်ဒီလိုလေးလောက်လိုက်မယ်ကျွန်တော်တို့ပထမဆုံးနှစ်ကိုဒီ year ကို4နဲ့စားလိုက်တယ် remainder 0ဆိုတာစားလို့ဘာဖြစ်သွားလဲ remainder 0ဆိုရင်စားလို့ပြတ်သွားတယ်ဟုတ်ပြီအဲစားလို့ပြတ်တယ်လို့ပဲကျွန်တော်ပြောကျွန်တော်တို့နှစ်ကို4နဲ့စားလို့ပြတ်တယ်မပြတ်ဘူးဆိုရင် no မပြတ်ဘူးဆိုရင်မပြတ်ဘူးဆိုဘာမှစဉ်းစားစရာမလိုသူကအဖြေပါလေရထားနေမဟုတ်တော့ဘူးဟုတ်တယ်နော်ဟုတ်ပြီ၄နဲ့စားလို့ပြတ်သွားပြီဒါပေမဲ့ကျွန်တော်ကအဲ့ဒါဆိုရင် yes တော့ဖြစ်သွားပြီဒါပေမဲ့ yes ဖြစ်တော့ရင်ရထားနေလို့တတ်မှတ်လိုက်လို့မရဘူးဘာနဲ့ထပ်ဆက်လိုက်မလဲ100နဲ့ထပ်ဆက်ရအောင်အဲ့တော့၄နဲ့စားလို့လည်းပြတ်တယ်100နဲ့စားလို့ကြတော့မပြတ်ဘူးစားကြည့်မယ်နော်၄နဲ့စားလို့တော့ပြတ်တယ်ဒါပေမဲ့100နဲ့စားလို့မပြတ်ဘူးဆိုရင်ဒီကိုပြန်သွားလိုက်မယ်သူကလီဗီယာဖြစ်သွားပြီသူကတဘောတော့အဲ့ဒါရာစုနဲ့မဟုတ်ဘူးဒီမှာတင်အဖြေရပြီးသွားပြီပေါ့သူက yes ဒီလိုပြီးသွားပြီใช่เนาะดีที่ป่าวแล้วมั้ยไม่ป่าวไม่ป่าวเนาะโอเคอะแล้วกองสงอ่ะยัดตะคู่โตตําไล่มั้ยจนเราอ่ะ100ซะแล้วหาเลยตําไปมั้ยยีตรงนี้มั้ยจ๊ะ100ไม่กองวาลောက်ด่าจิไล่มั้ย2016กูสิ้นซาป่ะมั้ย2016ကဘာဖြစ်နေလဲဆိုလီဗီယာဖြစ်နေတယ်ဒီမှာเนาะကျွန်တော်ရေးထားပြသားမလို့ပါလီဗီယာဟုတ်ပြီအဲ့ဒီကောင်ကိုစဉ်းစားကြည့်မယ်ဆိုရင်2016ကိုဒီရေကိုထည့်လိုက်မယ်2016ကို၄နဲ့စားလို့ပြတ်တယ်ပြတ်တဲ့အတွက်ကျွန်တော်တို့ဒီဆင့်ကိုမသွားတော့ဒီအောက်ကိုဆက်ဆင်းမယ်ဟုတ်เนาะပြတ်ပြီအဲ့တော့2016ကို100နဲ့စားလို့ပြတ်လာပြတ်ကြတယ်မပြတ်ဘူးမပြတ်တဲ့ဘယ်ရောက်တာဒီမှာရောက်သွားတယ်အဲ့တော့လီဗီယာဖြစ်သွားတယ်2016ကအဲ့တော့2016အလုပ်လုပ်သွားတာကဒီအဆင့်မှာအလုပ်လုပ်သွားတာသူကတော့เนาะအဲ့ဒါအဲ့တော့ဘာလို့လဲဆိုရင်2016ကရာစုနှစ်မဟုတ်ဘူးလေသူကဖော်လို့ပြန်စဉ်းစားမယ်လို့နော်အဲ့တော့ဒီမာရင်ပြီးသွားတယ်သူက၄နဲ့စားလို့ပြတ်တယ်အဲ့တော့ဒီမာရင်အဖြေထွက်သွားတယ်2016ဟုတ်ပြီအဲ့တော့2016မဟုတ်ဘူးကျွန်တော်တို့ကဒီလိုပြန်စဉ်းစားကြည့်ဦးမယ်နောက်ထပ်2100ဟာ not Libya ဖြစ်နေတယ်အဲ့မှာကျွန်တော်တို့သွားကြည့်မယ်ကျွန်တော်တို့ရဲ့2100ဟာ၄နဲ့စားလို့ပြတ်တယ်ဒီကိုဆက်သွားမယ်100နဲ့စားလို့ပြတ်တယ်အဲ့တော့ဒီကိုဆက်သွားမယ်ตัวยาซุเน่ผิดตัวไปบ่เอ้ามาแท้ๆแมะ2100เอา400เนี่ยซ้าจิไล่တော့ไม่เป็ดไม่เป็ดแต่ด้วยดิเบกก็เปลี่ยนตัวไปแล้ว not libya ผิดตัวเลยโอเคเนาะเอ้ามาทับไปตัวจิมั้ย2000เนี่ย400เนาะมีหน้าตัว2400จิไล่ libya กันผิดละเออ2400เบ้ที่ยောက်ตัวเลยดิที่ยောက်ตัวเลยตัวเนี่ยนะโดเนาะไอ้โลเสร็จแล้วตัวอะไรမျိုးเออだจ้องบาจ้องไอ้โลเสร็จแล้วเลยดิอเลกองอ่ะยาซุเน่โฮมโฮมဆိုတာเสร็จไล่တယ်อะไรမျိုးบ่အဲ့တော့ဒါက4 100 400ဆိုမှစဉ်းစားရတဲ့အဆင့်အဲ့တော့ကျွန်တော်တို့ကဒီကဘောင်းမြန်ပြန်စဉ်းစားမယ်400အကြီးဆုံးအနေနဲ့စဉ်းစားမယ်တကယ်လို့ကျွန်တော်တို့ရဲ့နှစ်ကြီးကို400နဲ့ဒါစားလို့ပြတ်မယ်ဆိုရင် yes ဘာမှစဉ်းစားစရာမလိုတော့သူရထနဲ့တေချောက်ကိုဖြစ်တော့မှာဟုတ်တယ်နော်ဟုတ်ပြီ no ရထနဲ့တော့မဟုတ်ဘူးပေါ့ no ဖြစ်သွားပြီအဲ့ချိန်တိုင်းဘာပြန်သွားမလဲဆိုရင်100နဲ့ရောစားလို့ပြတ်လားအဲ့တော့400နဲ့စားလို့မပြတ်ဘူး100နဲ့တော့စားလို့ပြတ်တယ်ဆိုရင်သူရာစုနှစ်ကြီးဖြစ်နေတယ်ပေါ့ဒါပေမဲ့400နဲ့စားလို့မပြတ်ဘူးဆိုတော့အဲ့ဒီပဲသူကnotin libya ဖြစ်နေတယ်အဲ့ဒါလေခုနကတော့လို့ကျွန်တော်ပြောသလိုရက်ကလေးကိုထည့်ကြည့်နှစ်ကိုထည့်ကြည့်နှစ်ကိုထည့်ကြည့်ပြီးဒီမှာနေ run ကြည့်လိုက်အဲ့ဒါမျိုးဒါကြောင့်ပါလဲဆို no နဲ့သွားတာပေါ့နော်သူက no မဟုတ်ဘူးဆိုရင်ပြန်စစ်အောင်မယ်ပေါ့ကျွန်တော်တို့နောက်ဆုံးကျတော့ဒီမှာဆိုရင်400နဲ့လည်းစားလို့မပြတ်ဘူး100နဲ့လည်းစားလို့မပြတ်ဘူး4နဲ့စားလို့ပြတ်ရင်ရထနဲ့100နဲ့စားလို့မပြတ်ရင်ဒီမှာဒါလေခုနကတော့ဟာနဲ့ run ကြည့်မယ်တစ်ချက်2400ထည့်လိုက်မယ်2400ဆိုရင်400နဲ့စားလို့ပြတ်တဲ့အတွက်လီဗီယာဖြစ်သွားမှာတော့เนาะအဲ့မှာကျွန်တော်တို့ဒီမှာသွားကြည့်မယ်2100ဟာ not a libya ဖြစ်ရမှာเนาะဒီမှာကြည့်လား2100 400နဲ့စားလို့မပြတ်ဘူးအဲ့တော့ဒီကိုဆက်သွားမယ်2100ကို100နဲ့စားလို့ပြတ်တယ်အဲ့တော့အဘယ်ကိုသွားမယ် yes ဖြစ်သွားတယ် not a libya ဖြစ်သွားတယ်ဒါမှဟုတ်ပြီ2100လည်းမဟုတ်ဘူးကျွန်တော်တို့ဒီမှာ2016ကိုကျွန်တော်ပြန်ထည့်ကြအောင်2016ဟာ400နဲ့လည်းစားလို့မပြတ်ဘူး100နဲ့လည်းစားလို့မပြတ်ဒီမှာရောက်သွားပြီ2016ကို4နဲ့စားလို့ပြတ်တဲ့အတွက်ဒီမှာလီဗီယာဖြစ်နေဒီမှာပြန်သွားကြအောင်မယ်2015ဒီနှစ်ဟာ not a libya ဘာလို့လဲဆိုရင် तू က
တခုနှစ်မှာစားလို့မပြတ်တဲ့အတွက်ဒီမှာနောက်ဆုံးဒီကိုရောက်သွားတယ်နောက်တလိပီယာအဖြေထုတ်ပြီအဲ့ဒါကိုကျွန်တော်တို့ဖော်မူလာရေးမယ်ညိုင်နော်ညိုင်နော်ဒီ chess ကိုသဘောတရားဒါသူ့ရဲ့ concept ပဲလင်းသွားပါရရတယ် okay အဲ့တော့ကျွန်တော်တို့တွေဒီမှာရေးတော့မယ်ဆိုရင်ကြာကျွန်တော်ကဒီမှာ reference ကျွန်တော်စစ်ချင်တဲ့နှစ်ကိုဒီမှာထားလိုက်မယ်ပေါ့နော်အမှကျွန်တော်ဒီမှာရေးမယ် if အကျွန်တော်ဒီမှာ test လုပ်မယ် logical test ကိုရဲ့ chess စာအုပ်လေးကို chess ကိုကြည့်ပြီးရေးမယ်ကျွန်တော်ပထမ table အတွက်ကိုရင်ကျွန်တော်ဒုတိယတရားပို့လွဲတယ်ကျွန်တော်ဒုတိယရင်ရေးမယ်နော်ဒုတိယပို့လွဲခက်တရားကော့ကိုရေးအဲ့တော့ကျွန်တော်ကဒုတိယ table ကိုရေးမယ်ပေါ့နော်အဲ့တော့၄ရာနဲ့အရင်ဆုံးစားခြင်းမယ်အဲ့တော့ဒီ logical mock မှာ mod mock အကျွင်းဟာဒါနော်အဲ့ဒီ mock အကျွင်းရနံပါတ်က2015 comma အဲ့တော့ divisor ကကျွန်တော်ဒီမှာရလိုက်မယ်၄ရာနဲ့စားလိုက်မယ်ဒီထိကဘာပဲရအောင်မလဲဆိုရင်အကျွင်းပဲရအောင်ပါ equal to 0အဲ့တော့အကျွင်းဟာ0ဖြစ်တယ်ဆိုရင်ကောမာဒီထိရနော်ဒါဒီမှာနှစ်ကို400နဲ့စားလို့အကျွင်းဟာ0နဲ့ညီရင်ဟုတ်ပြီနော် value if true ကခုန chess မှာဘာပြောတာလဲ400နဲ့စားလို့ညီရင် leap year ဖြစ်တယ်ဟုတ်ပြီနော်အဲ့တော့မညီရင်ဘာပြန်လုပ်မှာလဲ value if for မှာတစ်ခါထပ်တွဲအောင်မယ်ဒါကျွန်တော်ကဒီလိုလုပ်လိုက်တော့မယ်ဒီဟာလေးကို copy ယူထားလိုက်မယ်နဲ့ကောင်ဟုတ်100နဲ့စားကြည့်မယ်100နဲ့စားလို့ sorry ဒီမှာ if လို့ထည့်ရအောင် if ဒီမော့ဟာဒီမှာဆရာ highlight လေးဖြတ်ပေးပါလားမင်းဟုတ်ပြီဘာလို့မင်းရအောင်ကြည့်ရလဲအဲ့တော့ဒီမှာရေးလိုက်ไหนเนาะดิล่ะเนี่ยมันมาบาลูกค้าอยากทําเนาะจูดว่ะโอ้โหมันจะติโลนี้มาดิเนาะไหนเนาะดิล่ะเอามาจนเรายีတော့มั้ยตาม B5 จนเราเนี่ยมาเนเน่ใกล้ยีมาเนี่ยอืมเอามาจนเราเนี่ยมายีมั้ย if MOD mod จนเราไอ้จวิน2โก400နဲ့စားလို့ equal to 0အကျွင်းဟာ0နဲ့ညီရင် comma value of true က leap year ဖြစ်သွားပြီဘူးနော်အဲ့ဒီကနေဒီထိကိုအဲ့ဒါဆိုရင်ကျွန်တော်တို့ဒီနံပါတ်ကတခါထပ်တယ်ဘာလဲဆိုရင် value if true က yes live year တော့ value if for ကဘာလဲနောက်တစ်ခါဘာထပ်ဆင်အောင်လဲဆိုရင်တရားနဲ့ထပ်ဆင်မယ်သူရဲ့ဒီမှာ if value if true ကကျတော့ဘာဖြစ်မလဲဒီကောင်ကျတော့ not live year comma ဘာပဲโอเคအဲ့တော့ကျွန်တော်တို့ဒီမှာ not a live year နောက်တစ်ခါသူ value if for ကိုတခါဘာနဲ့ထပ်ဆက်အောင်လဲဆိုရင်4နဲ့စားမယ် if 4နဲ့စားမယ်4နဲ့စားလို့ပြတ်တယ်ဆိုရင် live year စားလို့မပြတ်တော့ဘူးဆိုရင် not live year တော့ဒါနောက်ဆုံး if အတွက်တွင်ဒုတိယ if အတွက်တွင်ပထမဆုံး if အတွက်တွင်ဟဲ့နော်အမှမဒီမှာလေးရတယ် not live ဒါ2015 not live အဲ့တော့၃ခုပဲစစ်လိုက်အောင်ကျွန်တော်၄ထည့်ကြည့်လိုက် Libya ပန်းနဲ့တရားထည့်ကြည့်လိုက် not Libya မှန်တယ်ဒီမှာ400ထည့်ကြည့်လိုက်
ောက်ပေါ့ကွာပိတ်โอเคအဲကျွန်တော်နောက်တစ်ခေါက်ပြန်ပြောပြအောင်နော်ဒီမှာအဲကျွန်တော်တို့ကပထမဆုံးဒီရဲ့ဟိုဟာကိုရေးလိုက်တယ်ဆိုရင်ကိုယ့်ရဲ့ chest လေးကိုတစ်ချက်ကြည့်ပြီးပါတော့ line တော့ကျွန်တော်ရေးမယ် if ကျွန်တော်တို့ရဲ့ mod mock အကျွင်း bear ကိုအစားပဲကျွန်တော်တို့ရဲ့ year ကို comma 400နဲ့စားလိုက်မယ်ဒါစားတဲ့အကျွင်းမရှိသေးတဲ့ equal to 0 0နဲ့ညီရင် comma ကျွန်တော်ဒီ ठी ကိုခဏခဏပြန်သုံးပါဆိုတော့ copy ယူထားလိုက်မယ်libia ဖြစ်မယ်အဲ့တော့ဒါ value if true ဒီမှာကျလဲ value if false ကျတော့ဘာထက်လဲထက်စိတ်အောင်မယ်တခါဘာနဲ့တရားနဲ့ comma not libia ဟုတ်ပြီနော် not libia ဖြစ်တယ် comma အဲ့တော့ value if false ဖြစ်သွားရင်ဘာလို့လဲမလဲနောက်တစ်ခါအောက်ကိုထက်စိတ်အောင်မယ်တခါ chest 2ကိုရေးနေရနော်ကျွန်တော်ကလည်း comma အဲ့ပြီးတော့ရင် dia ဆိုရင် yes ဆိုရင် libia no ဖြစ်သွားရင် not libia not live here ဒါဆိုရင်ဒီဒါအခုနောက်ဆုံး if address တွင်ဒီမှာကြည့်လိုက်ခရမ်းအောင်ချင်းတူနေတယ်ခရမ်းအောင်ချင်းတူနေတယ်မမြရဘူးဆိုရင်ညတော့ဒီမှာဒါခရမ်းအောင်အတွက်တွင်ဒီဟာကအစိမ်းအောင်လေးကြည့်လိုက်ဒီအစိမ်းအောင်လေးကဒီအစိမ်းအောင်လေးတွဲခွင်တွဲနေတယ်နောက်ဆုံးကြမှာအရှိဆုံး if address တွင်အနက်အောင်လေးဆိုတာရေးအဲ့တော့အကြမ်းမှာအတားလည်းကောလီဗီယာအဲ့တော့ဒီနဲ့စားမယ်လီယာနဲ့စားမယ်အတရားနဲ့စားမယ်လီယာနဲ့စားမယ်ဒါနော်โอเคအဲ့တစ်ချက်ရေးကြည့်လိုက်